ရခိုင်ပြည်နယ်မင်းမြမြို့ကစစ်ကောင်စီတပ်အခြေစိုက်တပ်ရင်းတွေဖြစ်တဲ့ခေါမရ389 380နဲ့541စတဲ့တပ်ရင်း3ရင်းလုံးကိုဖေဖော်ဝါရီလ6ရက်မနေ့ကမနက်ပိုင်းကရခိုင်တပ်တော် AA ကအပိသက်သိမ်းပိုက်လိုက်ကြောင်း AA ပါဝင်တဲ့ညီနောင်မဟာမိတ်3ဘွဲကမနေ့ညကထုတ်ပြန်ပါတယ်ခမာယာ380တရင်ကိုပြီးခဲ့တဲ့ဇန်နဝါရီလ28ရက်နေ့ကသိမ်းပိုက်ခဲ့ပြီးတဲ့နောက်ကြန့်ရှိနေတဲ့ခမာယာ389နဲ့541တရင်နှစ်ခုကိုမနေ့ကမှထပ်မံသိမ်းပိုက်ခဲ့တာပါလက်ရှိမှာတော့မင်းပြပြုတ်ကိုရခိုင်တပ်တော် A ကထိန်းချုပ်ထားကြောင်းလုံခြုံရေးအရာအမည်မဖော်လို့တဲ့မင်းပြဒေသခံတအူက RFA ကိုပြောပါတယ်မင်းပြမျိုးအချိန်ကတော့ဒီကထိချိုလို့ရပြီလို့သိမလို့ရတယ်ဒီလိုကအကုန်လုံးလက်နဲ့ချက်ပြီးအလင်းဝင်တာလေအေးလျင်နဲ့လာပြင်းမှာကိုပြည်သူတွေကတော့စိုးရင်စိုးနေတာပေါ့တင်းတော့ရင်းတော့ချင်းနေပြီးဟိုဆက်ပြီးတော့မှကြားတယ်လျင်နဲ့လာပြက်တဲ့ပြင်းပြတဲ့အချိန်မှာအစ်ဒီအကြောက်တယ်လူတွေကဟိုကြောင်းလဲလို့တည်းအပြန်ကိုမတော်ရင်ဘူးလေပြီးခဲ့တဲ့ဇန်နဝါရီလ24ရက်နေ့ကပေါက်တော်မြို့ကိုအလုံးစုံသိမ်းပိုက်ထိန်းချုပ်လိုက်နိုင်ကြောင်းရခိုင်တပ်တော် AA ကကြေညာခဲ့ပြီးတဲ့နောက်ပေါက်တော်မြို့နယ်နဲ့ဆက်ဆက်နေတဲ့မင်းမြဟာရခိုင်တပ်တော် AA ကထိန်းချုပ်တဲ့ဒုတိယမြောက်မြို့ဖြစ်လာတယ်လို့လည်းဒေသခံတွေကပြောပါတယ်။ကျောက်တော်မြို့အခြေဆိုင်အမှတ်9စစ်စင်ရေးကွက်ကဲမှုဌာနချုပ်စကခါကိုလက်အောက်မှာမင်းမြအခြေဆိုင်ခမာယ389 380 541တပ်ရင်းတွေအပြင်မြောက်ဦးအခြေဆိုင်ခမာယ389 388540တက်ရင်တွေနဲ့ကြောက်တော်အခြေဆိုင်ခမာယ384 385 386 539စုစုပေါင်းချေမြန်တက်ရင်10ခုရှိပါတယ်ညီနောင်မမိတ်၃ဘွဲရဲ့ထုတ်ပြန်ချက်တည်းအရအဲ့ဒီထဲမှာမြောက်ဦးမြို့အခြေဆိုင်ခမာယ389နဲ့ကြောက်တော်အခြေဆိုင်ခမာယ385တက်ရင်2ရင်းသာကျန်တော့ပြီးတော့ကျန်တက်ရင်10ရင်းစလုံးကိုရခိုင်တတော် AA ကသိမ်းပိုက်ထားပြီးဖြစ်ပါတယ်ဒါအပြင်ကြောက်တော်အခြေဆိုင်အမှတ်389အမြောက်တရင်ကိုလည်းရခိုင်တတော် AA ကသိမ်းပိုက်ထားပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလကစတင်ခဲ့တဲ့တကြောပြန်တိုက်ပွဲအတွင်းပလောဝဒေသတစ်ခုလုံးကိုရခိုင်တတော် AA ကတိုက်ခိုက်သိမ်းပိုက်ခဲ့ပြီးတဲ့နောက်ပလောဝဒေသနဲ့ဆက်ဆက်နေတဲ့ရခိုင်ပြည်နယ်မြောက်ပိုင်းဒေသတွေကိုဆက်လက်ထိန်းချုပ်ဖို့ရခိုင်တတော် AA ကထိုးစစ်ဆင်တိုက်ခိုက်နေတာလည်းဖြစ်ပါတယ်။ရခိုင်ပြည်နယ်အတွင်းမှာကြောက်တော်အခြေဆိုင်စကခ9တောင်ကုန်းမြို့အခြေဆိုင်စကခ9နဲ့ဗူဒီတောင်မြို့အခြေဆိုင်စကခ15စတဲ့စစ်စင်ရေးကွက်ကဲမှုဌာနချုပ်3ခုရှိပါတယ်။အဲ့ဒီထဲမှာအလဲမှာရှိတဲ့စကခခိုးလောက်ခံတပ်တွေကို AA အဖွဲ့ကကနဦးသိမ်းပိုက်တာဟာကြန့်ရှိနေတဲ့တခြားဒေသတွေကိုပါအလွဲတကူစစ်ကစားနိုင်ဖို့ဖြစ်တယ်လို့ရခိုင်စီရေးအခြေအနေကိုလေ့လာနေတဲ့ရခိုင်ဒေသခံတအူက RFA ကိုပြောပါတယ်။ရခိုင်ပြည်ရဲ့ဒီပထုံးကြီးအနေထားရကြည့်မယ်ဆိုရင်ရခိုင်ပြည်မှာကစကခအတိက3ခုရှိတာပေါ့နော်ဒီဘူးတီတောင်မှာအခြေစိတ်တဲ့စကခတွေခုရှိမယ်နောက်ပြီးတော့တောင်ကုန်းမှာအခြေစိတ်တဲ့စကခရှိမယ်ပေါ့ဆိုတော့ရခိုင်ပြည်ကဒီ3ခုကခွာထားတဲ့သဘောရှိတာပေါ့နော်ဆိုတော့ဒီအလေးမှာရှိတဲ့ဒီကြောက်တော့အခြေစိတ်တဲ့စကခသာနေပြီးတော့ကြောက်သွားလို့ရှိရင်တော့ရခိုင်ပြည်ရဲ့အလေးဘဟုပေါ့နော်ဒါအေကဖောက်ထောက်ထောက်လိုက်တဲ့သဘောရှိတာပေါ့ဒီစစ်ကောက်စီရဲ့စီရင်ထင်းချောင်းမှုကအဓိကကြတဲ့ဒေတာကို AA ကထင်းချောင်းတယ်လည်းအတွက်ကြောင့် AA ကအဲ့ဒီဒေတာကိုအခြေပြုပြီးတော့ဒီပါဝါအခိုင်အမာတင်ဆောက်ပြီးတော့တခြားဒေတာတွေကိုသူကပုံပြီးတော့လွယ်လွယ်ကူကူနဲ့ပေါ့လိုသလိုစစ်ကစားနိုင်တဲ့အနေထားရဖြစ်သွားမယ်စစ်ကောင်စီဟာအဲ့ဒီတပ်ရင်းတွေနဲ့မြို့တွေမကြသွားဖို့ကိုကြီးရည်လေးပူပေါင်းပြီးတော့ခုခံခဲ့ကြပေမဲ့ရခိုင်တတော် AA ရဲ့ပြင်းထန်တဲ့ထိုးစစ်ဆင်တိုက်ခိုက်မှုကိုခံနိုင်ရင်မရှိတော့တာကြောင့်အရေးပါတဲ့တပ်တွေကိုလက်လွတ်လိုက်ရတာလို့လည်းသူကဆိုပါတယ်။လက်ရှိမှာလည်းမြောက်ဦးကြောက်တော်မြို့မှာကြန့်ရှိနေတဲ့တပ်ရင်းတွေကိုရခိုင်တတော် AA ကထိုးစစ်ဆင်တိုက်ခိုက်နေစေဖြစ်ပြီးတော့အဲ့ဒီမြို့တွေသာထပ်မံကျသွားရင်ရခိုင်ပြည်နယ်ရဲ့မြို့တော်စစ်တွေနဲ့အနောက်ပိုင်းတိုင်းစစ်ဌာနချုပ်အခြေစိုက်တဲ့အမ်းမြုန်နယ်မှာစစ်မြေပြင်အစ်စ်တွေဖြစ်လာနိုင်တယ်လို့လည်းသူကသုံးသပ်ပါတယ်။ဒီမြို့တွေကျသွားရင်တော့ပေါ့နော်။နောက်ဆက်စစ်မြေပြင်ရဲ့အရွှေ့ကပေါ့။ရခိုင်ပြည်နယ်မြို့တော်ဖြစ်တဲ့စစ်ပြည်ဖက်ကိုရွှေ့လာနေလို့ယူဆလို့ရတယ်လို့ဒီအနောက်ပိုင်းတိုင်းစစ်ဌာနချုပ်ရှိတဲ့အမ်းမြုန်ဖက်ပေါ့နော်။ဒီဖက်ကိုလည်းရွှေ့သွားနိုင်တာရှိမယ်။နောက်ဘူတိတော်ဖက်တွေပေါ့နော်။ယူတိတော်ဖက်တွေလည်းပါလာနိုင်ရဲ့ပေါ့။ဆိုတော့အိုစစ်မြေကြီးရဲ့အရှိရပေါ့နော်အခုရပိုင်းအတွင်းမှာဒီမြောက်ဦးကျောက်တို့ဒါကျသွားတယ်လို့နောက်ထပ်ဆိုင်တစ်ခုလောက်ဖြစ်လာနိုင်တယ်လို့ကျွန်တော်ရေဘူးရအချင်းတုံ့တက်လို့ရပါတယ်ရခိုင်တပ်တော် AA ကသူတို့တိမ့်ပိုက်ခဲ့တဲ့စစ်ကောင်စီတပ်ရင်းတွေနဲ့ပတ်သက်လို့နှစ်ဖက်ထိခိုက်မှုအခြေအနေလက်နက်ချအငြင်းခံတဲ့စစ်ကောင်စီတပ်သားတွေတပ်မိသားစုဝင်တွေနဲ့ဖမ်းဆီးရမိတဲ့စစ်ကောင်စီတပ်သားအရေးအတွက်စာရာတွေကိုထုတ်ဖော်ပြောဆိုတာမရှိပါဘူးRFA ကစုံစမ်းသိရှိရတဲ့အချက်အလက်တွေအရတော့
Chao do chi zai kamaya ngaya tong saku tayin takuregare, second seat tatarine, mita suwe tonya jo, sanwaila sachalaniga, lanetagevare. Chanet tayini male, lanetare second seat tatari shini bime, a jitra a teacher guru matia di babu. Now tell you can see chini lila nide, tita canta ugaro, tila my dream mari, shakai nyo painga, nune nga munila, shakai tato e lategu, shangme chini, pinirelu, arafigu piovare. ဒီဘက်မှာကမြောက်ပိုင်းကလေးမြို့နဲ့ငါးမြို့နဲ့လောက်ကတော့အေးလက်ထဲကိုသူကလုံးဝဒီလပိုင်းမှာတော့သူရောက်လုံးဝရောက်သွားမှာပေါ့နော်မြောက်ပိုင်းရောက်သွားပြီဆိုလို့ရှိရင်တော့တောင်ပိုင်းကိုဆက်မယ်လို့ထင်တယ်အစားတော့ကတော့ကျွန်တော်တွေးထားကြတာတောင်ပိုင်းကတော့ဟိုနှစ်ထောင်နှစ်ဆက်ငါလောက်လောက်ပတ်ဝန်းကျင်လောက်မှာဆိုလို့ရှိရင်အရင်တုန်းကပေါ့နော်ဒီကံဒီမြောက်ပိုင်းရဲ့အရှင်တွေလောက်ရှိမယ
ရခိုင်တော်တော်အီဟာအခုလိုစကခကိုလောက်ခံတည်ရွေကိုအဓိကပြတ်မှတ်ထားပြီးတိုက်ခိုက်နေတယ်လို့တပတ်မှလည်းမောင်တော်ရံပြေစရဲမြို့နယ်တွေနဲ့ တခြားမြို့နယ်တချို့မှာစစ်ကောင်စီတပ်စခန်းတွေကိုထိုးစစ်ဆင်တိုက်ခိုက်နေတာရှိပါတယ်။မောင်တော်မြို့နယ်မြောက်ပိုင်းဘင်္ဂလားဒေ့ရှ်နယ်စပ်ကတောင်ပြိုလက်ဝဲတောင်ပြိုလက်ရာစစ်ကောင်စီနေကြားဆောင်စခန်းကိုဖေဖော်ဝါရီလ၄ရက်နေ့မှာစတင်တိုက်ခိုက်ခဲ့တာဖြစ်ပြီးနိုင်ရဲ့အကြာဖေဖော်ဝါရီလ၆ရက်နေ့မှာအပိသက်သိမ်းပိုက်ခဲ့ကြောင်းမနေ့ညနေပိုင်းမှာညီနောင်မဟာမိတ်၃ဖွဲ့ရဲ
နဲ့ လက်နက်ခဲယမ်း တွေ တင်းစီရမိတယ်လို့ စစ်ကောင်စီ တပ်သား 200 ကျော်လဲ Bangladesh ဘက်ကို ထွက်ပြေးသွားတယ်လို့လဲ ထုတ်ပြန်ချက်မှာ ပါရှိပါတယ်။ ရန်မြမြို့က စစ်ကောင်စီ တပ်စခန်းကိုတော့ ပြီးခဲ့တဲ့ ဒီဇင်ဘာ လက ဆက်လို့ ရခိုင်တပ်တော် AA က ထိုးစစ်ဆင် တိုက်ခိုက်နေပြီး ဒီကနေ့ အထိ တိုက်ပွဲပြင်းထန်နေစေ ဖြစ်ပါတယ်။ တိုက်ပွဲကြောင့် ရန်မြမြို့ကန် 1000 ကျော် မြို့လုံးကျွတ် ထွက်ပြေးနေရစေ ဖြစ်ပြီးတော့ စစ်ကောင်စီ တပ်ရဲ့ 4 ချောင်းနဲ့ လက်နက်ကြီး ပစ်ခတ်မှုတွေကြောင့် လူနေအိမ် 60 ကျော် မိလောင် ပျက်စီးသွားပြီလို့ ဒေသခံတွေက RFA ကို ပြောပါတယ်။ အခုလို ရခိုင်စီးရေးချီနီနဲ့ ပတ်သက်လို့ စစ်ကောင်စီကတော့ တစုံတရာ ထုတ်ပြန်ထားတာ မရှိသေးပါဘူး။ စစ်ကောင်စီ ပြောခွင့်ရ ဗိုလ်ချုပ်စော်မင်းထွန်းကို RFA က မေးမြန်းဖို့ ဆက်သွယ်ခဲ့ပေမဲ့လည်း ဖုန်းလက်ခံ ဖြေဆိုတာ မရှိပါဘူး။ ရခိုင်တပ်တော် A ရဲ့ ပြောရေးဆိုခွင့်ရှိသူ ဦးခိုင်သူခါကိုလည်း RFA က မေးမြန်းထားစေဖြစ်ပါတယ်။ ရခိုင်ပြည်နယ်မှာ စစ်ကောင်စီ တပ်နဲ့ ရခိုင်တပ်တော် A တို့ တိုက်ပွဲပြင်းထန်နေတာ အချိန် 3 လ နီးပါး ရှိနေပြီးတော့ စစ်ကောင်စီ တပ်ရဲ့ 4 ချောင်းနဲ့ လက်နက်ကြီး ပစ်ခတ်မှုတွေကြောင့် အရက်သား တေဆုံး ဒဏ်ရာ ရတာတွေ လည်း တိုးလာနေပါတယ်။ RFA က ပြည်သူထားတဲ့ စီးရင်တွေ အရ ရခိုင်မှာ တိုက်ပွဲ စတင်တဲ့ နိုဝင်ဘာလ 23 ရက်နေ့ ကနေ ဒီကနေ့ အထိ စစ်ဘေးကြောင့် တေဆုံးရတဲ့ အရက်သား 130 ကျော် နဲ့ ဒဏ်ရာ ရရှိသူ 250 ကျော် ရှိသွားပြီလည်း ဖြစ်ပါတယ်ရှင်။